လနကရိယာပြည်ဆောင်တက်ဆင်ထားတဲ့မြန်မာစစ်ကြောင်းတစ်ခုထိုင်းပိုင်နယ်ထဲနေကျော်ဝင်ရောက်ခဲ့တဲ့ဆိုတဲ့သတင်းကိုထိထိရောက်ရောက်စုံစမ်းပြီးပွင့်လင်းမြင်သာမှုရှိရှိထုတ်ပြန်ဖို့ထိုင်းအတိုက်ခံအမတ်တို့ကအစိုးရကိုဖိအားပေးတိုက်တွန်းလိုက်ပါတယ်။ Fair Party ရဲ့ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်ကန်နာဘီဆုပ်ဆန်ကတပ် KI နဲ့မှရှိတဲ့အဖမ်းဒေတာတွေကိုလနခရန်အစုံလင်တက်ဆင်ထားတဲ့မြန်မာစစ်သားတွေဝင်ရောက်ခဲ့တဲ့ဆိုတဲ့သတင်းကိုအလေးထားစုံစမ်းပြီးမှန်ကန်ခဲ့တဲ့ဆိုရင်ပြည်သူတွေကိုချေချင်းမြင့်မြင့်ရှင်းလင်းပြဖို့ထိုင်းအစိုးရမှတာဝန်ရှိတယ်လို့ကန်နာဘီကဆိုပါတယ်။စက်တင်ဘာ3ရက်တုန်းကကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ထိတ်တန့်ရင်ဆိုင်တွေ့ခဲ့တဲ့နောက်မြန်မာစစ်သား80နဲ့တရားဝင်ကျင်လောက်ဟာထိုင်းနယ်စပ်ဘက်ခြမ်းကဂျေးရွာနှခုနားထိဝင်ရောက်လာပြီးယာယီတပ်ဆွဲထားခဲ့တယ်လို့သတင်းတွေပြန့်နှံ့နေပါတယ်။ဗန်လီတောင်ခိုနဲ့ဗန်မိုတာလူနယ်စပ်ဂျေးရွာနှခုနားကိုရောက်လာတဲ့မြန်မာစစ်သားတွေဟာအနည်းဆုံးထိုင်းလူနေအိမ်ဧရိယာတွေနဲ့10ကီလိုမီတာလောက်ကွာထိချဉ်ကပ်ခဲ့ပြီးအဲ့ဒီအခြေအနေကိုထိုင်းစစ်တပ်ကအစောပိုင်းမှာဗားတုံ့ပြန်မှုမှမရှိခဲ့ဘူးလို့လဲဆွဆွဲမှုတွေထွက်ပေါ်နေပါတယ်။ကန်နာဘီကမြန်မာစစ်သားတွေကိုထိုင်းပိုင်နယ်ထဲမှာအဲ့ဒီလိုမျိုးဝင်ကျင်တိုင်းဝင်နေခဲ့တာမှန်ရင်ထိုင်းဟာအာဏာသိမ်းမြန်မာစစ်တပ်နဲ့တရိတ်ထဲတညံတယ်လို့ခေနလီကယူဆသွားနိုင်ကြောင်းလဲထောက်ပြခဲ့ပါတယ်။ထိုင်းရဲ့အချုပ်အခြာအာဏာပိုင်နယ်ထဲကိုမြန်မာစစ်သားတရားလောက်ချိုးဖောက်ဝင်ရောက်လာတဲ့ဆိုတာကနိုင်ငံတော်အဆင့်ပြဿနာတစ်ခုဖြစ်သွားပြီးနေဆက်ရေးတက်တက်လို့ယူဆလို့မရတော့ဘူးလို့လဲသူကဆိုပါတယ်။တရင်တွေအရမြန်မာစစ်သားတွေဟာထိုင်းဘက်ခြမ်းကစပားကင်းတစ်ခုထဲမှာစခန်းချနေခဲ့ပြီးမြန်မာဘက်ခြမ်းမှာတော့ခေနလီတပ်တွေကဂျေးရွာတစ်ခုထဲမှာဖြန့်ကျက်ပြီးအသင်းဆောင်နေခဲ့တယ်လို့သိရပါဗါတယ်။အနားမှာရှိနေတဲ့ထိုင်းစစ်သားတွေကဒီအခြေအနေတွေကိုသိပေမဲ့မျက်နှာလွှဲထားခဲ့ပြီးစက်တင်ဘာ9ရက်မှာအဲ့ဒီကိစ္စကိုအင်တာနက်သုံးဆသူတို့ကအွန်လိုင်းပေါ်တင်လိုက်မှာထိုင်းစစ်တပ်လည်းမနေတာတော့ပဲခေနလီနဲ့မြန်မာစစ်တပ်ကြောင့်မှညှိနှိုင်းပေးဖို့အဖွဲ့တစ်ခုဆီလွတ်ခဲ့ရကြောင်းသိရပါဗါတယ်။ခေနလီကမြန်မာစစ်တပ်ပြန်ဆုတ်လို့ရအောင်လမ်းဖွင့်ပေးဖို့သဘောတူခဲ့ပေမဲ့မြန်မာစစ်သားတွေကမပြန်ချင်ကြောင်းညှင်းဆိုပြန်နေတာကြောင့်ထိုင်းစစ်တပ်ဟာသူတို့နဲ့ဒုတိယအကြိမ်ထက်ညှိရပြန်ပါတယ်။နောက်ဆုံးကြမှာမြန်မာစစ်တပ်ဟာမခွာချင်းခွာချင်းနဲ့စခန်းသိမ်းထွက်ခွာသွားခဲ့တယ်လို့ဆိုပါတယ်။အဲ့ဒီဖြစ်စဉ်အပြီးသတင်းပတ်အကုန်မှာပဲလက်နက်ကိုင်မြန်မာစစ်သား10ယောက်အယောက်20လောက်ဟာဗန်လီတောင်ခူရွာတဲကိုရောက်လာပြန်ပြီးရိတ်ခါဝဲခဲ့တဲ့အတွက်ရွာသားတချို့ကဂျေးရွာလူကြီးတွေစီအထိတ်တလန့်နဲ့အသိပေးတိုင်ကြားခဲ့ကြပါတယ်။အဲ့ဒီဖြစ်စဉ်မှာလည်းထိုင်းစစ်တပ်ကမြန်မာစစ်သားတွေကိုတွားညိပ်ပြီးမြန်မာဘက်ခြမ်းကိုပြန်ခိုင်းခဲ့ရတယ်လို့ဂျေးရွာလူကြီးချိုကိုရော့စထရီချိုင်ကပြောပါရယ်။လွှတ်တော်အမတ်ကန်နာဘီကတော့အွန်လိုင်းပေါ်မှာဖော်ပြခဲ့တဲ့အဲ့ဒီဖြစ်စဉ်တစ်ခုစလုံးနဲ့ပတ်သက်လို့ထိုင်းအစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနရောနိုင်ငံခြားရေးဝန်ကြီးဌာနကပါနိုင်ငံတကာဆက်ဆံရေးဆိုင်ရာလုံထုံးလုံနီတွေနဲ့အညီစုံစမ်းတင်ကြောင်းတိုက်တွန်းခဲ့ပါရယ်။စစ်ကူလာတဲ့အင်အား60ခန့်ရှိတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာစက်တင်ဘာလဇန်ကတည်းကထိုင်းနိုင်ငံတာခိုင်အတွင်းနယ်စပ်ဂျေးရွာတွေဘက်ကိုထွက်ပြေးသွားတာလို့ KNU သတင်းရင်းမြစ်အချို့ကပြောပါရယ်။ဖြတ်သွားတယ်ဆိုတာထက်အထက်မှာပြန်ဝင်ဖို့ကျွန်တော်တို့လူကကတ်ထားတော့ပြန်ဝင်ရဖို့ထိုင်းနိုင်ငံမှာပဲတင်နေတာ။အင်အား5-60လောက်ရှိတယ်လို့ KNU သတင်းရင်းမြစ်တူကပြောပါရယ်။ KNL တံများအနေနဲ့အဲ့ဒီစစ်ကြောင်း KNU နယ်မြေကိုပြန်ဝင်လာရင်တိုက်ခိုက်သွားမယ်လို့ဆိုပါရယ်။ပြီးခဲ့တဲ့နှစ်ဇွန်လတုန်းကလည်းတာခိုင်နဲ့ထိအာဏာသိမ်းမြန်မာစစ်တပ်ရဲ့ MiG-29 တိုက်လေယာဉ်တစ်စီးနယ်ကျော်ပြန်တန်းခဲ့တာကြောင့်ထိုင်းတော်ဝင်လက်တက်က F-16 တိုက်လေယာဉ်နဲ့စီကိုနေဆက်မှာကင်းလေပြန်တန်းစီခဲ့ရဖို့ပါတယ်။နောက်ပိုင်းမှာတော့အာဏာသိမ်းစစ်ကောင်ဆောင်တွေကအဲ့ဒီဖြစ်စဉ်အတွက်ပြန်တောင်းပန်ခဲ့ကြောင်းထိုင်းဝန်ကြီးချုပ်ဟောင်ပရာယုတ်ချန်ဝချာကကြေညာခဲ့ပါတယ်။ဖက်စစ်ကောင်ဆောင်မရောက်နိုင်ဦးဆောင်တဲ့တရားမဝင်စစ်ကောင်စီဟာကမ္ဘာလယ်မှာရေးရိုတန်ခတ်မှုများစွာကြုံတွေ့နေရသည့်တိုင်အာဆီယံဒေသတွင်းနိုင်ငံများမှာပန်းပန်နေစေပဲဖြစ်ပါတယ်။မြန်မာစစ်အုပ်စုဟာအိန္ဒိယနိုင်ငံများပူးပေါင်းကျင်းပကြတဲ့အာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေး ADMN နဲ့ဆက်ဆက်ဆွေးနွေးပွဲများစွာမှာစိတ်အေးလက်အေးပါဝင်ခွင့်ရနိုင်စေဖြစ်ပါတယ်။မြန်မာပြည်သူများကစစ်ကောင်စီအတွက်မြည်သည့်တရားဝင်မှုမျိုးမှပေးအပ်ခြင်းကိုမလိုလားကြပါဘူး။သို့တော်လည်းအာဆီယံရဲ့ ADMN နဲ့ဆက်ဆက်အစည်းအဝေးများကစစ်ကောင်စီကိုတရားဝင်မှုပေးအောင်တာမကဤပညာပိုင်းကိုပါအထောက်ပံ့ဖြစ်စေပြီးအကြမ်းဖက်မှုများကိုအားပေးအားမြောက်ပြုလုပ်ရာရောက်နေပါတယ်။ ADMN Plus မှာအာဆီယံ10နိုင်ငံနဲ့အတူရုရှားAmerican, Australia, New Zealand, Japan, Tio, ထောင်ကိုရီးယားနဲ့အိန္ဒိယနိုင်ငံတို့ကဆွေးနွေးဖက်အဖြစ်ပါဝင်ပါတယ်။အာဆီယံဟာအကြမ်းဖက်စစ်အုပ်စုကိုထိုးထိုးသောနိုင်ငံပေါင်းများစွာနဲ့တွဲဆောင်စေပြီးမဟုတ်မမှန်ဝါဒဖြန့်ချီနိုင်ရန်ခွင့်ပြုထားခြင်းပဲဖြစ်ပါတယ်။အာဆီယံထိပ်သီးဆွေးနွေးပွဲများမှာအပါလက်တလောကျင်းပခဲ့တဲ့အစည်းအဝေးများမှာစစ်ကောင်စီဟာမြန်မာနိုင်ငံကိုစားပြုပါဝင်တက်ရောက်ခွင့်ရနေတာကိုမြင်တွေ့ရပါတယ်။ဩဂုတ်လ20ရက်နေ့မှာ23ရက်နေ့ထိပြုလုပ်ခဲ့တဲ့18ကြိမ်မြောက်နိုင်ငံဖြတ်ကျော်မှုခင်းများတိုက်ဖြတ်ရေးအာဆီယံဝန်ကြီးအဆင့်အစည်းအဝေး AMNDC မှာစစ်ကောင်စီကိုစားပြုအဖွဲ့ပါဝင်တက်ရောက်ခဲ့ပြီးစစ်ကောင်စီရဲ့ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြေက ပ
ီဒီယိုတွေဟာနိုင်ငံတွင်းအကြမ်းဖက်သူများဖြစ်ပြီးထိခိုက်ဒေချေမှုများနဲ့တိုင်းပြည်ပျက်စီးဆုံးရှုံးမှုများကိုဖော်ဆောင်နေကြောင်းမူသားပရပွားနဲ့ခက်တီတီပင်ဝါဒဖြန့်ခဲ့ပါတယ် AMNTC Plus Japan အစည်းအဝေးမှာလည်းဂျပန်နိုင်ငံ AMNTC ခေါင်းဆောင်ကမြန်မာပြည်အခြေအနေများနဲ့ပတ်သက်၍စစ်ကောင်စီအပေါ်ဝေဖန်ပြောဆိုခဲ့မှုအပေါ်ရှားပြေကဒါအပြည့်တွင်ရေးဖြစ်တာကြောင့်တခြားနိုင်ငံတခုကနေဝင်ရောက်ဆက်ဖက်ခြင်းမပြုဖို့နဲ့ဒီအစည်းအဝေးနဲ့မသက်ဆိုင်တာကြောင့်နိုင်ငံတည်ထောင်ထွေဆောင်ပြောဆိုနိုင်ကြောင်းခွန်းတုံပြန်ခဲ့ပါတယ်။အာဆီယံဟာစစ်ကောင်စီကိုစိတ်တိုင်းချချေလဲဖို့ခွင့်ပြုထားတာပဲမဟုတ်ပါလား။မြန်မာစစ်တပ်နဲ့ရုရှားဟာအာဆီယံကာကွယ်ရေးဝန်ကြီးများနဲ့အခြားဆွေးနွေးပတ်နိုင်ငံများပါဝင်တဲ့ ADMM Plus ရဲ့အကြမ်းဖက်မှုတံပြန်တိုက်ခိုက်ရေးလုပ်ငန်းအဖွဲ့မှပူးတဲ့သဘာဝပတိအဖြစ်2021ခုနှစ်ကတည်းကတာဝန်ယူထားပါတယ်။အဆိုပါ ADMM Plus ရဲ့အစီအစဉ်တစ်ခုဖြစ်တဲ့အကြမ်းဖက်မှုတံပြန်တိုက်ခိုက်ရေးလက်တွေ့စီးရေးလေ့ကျင့်မှုများကိုလည်းလာမယ့်စက်တင်ဘာလအတွင်းရုရှားနိုင်ငံမှာကျင်းပဖို့ရှိနေပါတယ်။အဆိုပါစီးရီးလိချင်းမှုများအတွက်အကျိုးဆွေးနွေးပွဲနဲ့ပြင်ဆင်ရေးညီလာခံများလည်းကျင်းပခဲ့တော်လဲ ADMM Plus မှာဆွေးနွေးပွဲများအဖြစ်ပါဝင်ကြတဲ့အမေရိကန်၊ဩစတြေးလျ၊ဂျပန်၊တောင်ကိုရီးယားနဲ့နယူးဇီလန်တို့တက်ရောက်ခဲ့ခြင်းမရှိခဲ့ပါဘူး။စင်ကာပူနိုင်ငံမှာအပါကျန်းအာဆီယံနိုင်ငံများနဲ့ရုရှားတရုတ်နဲ့အိန္ဒိယတို့တက်ရောက်ခဲ့တဲ့ထိုအကျန်းဖက်မှုတံပြန်တိုက်ဖျက်ရေးဆိုင်ရာအကျိုးဆွေးနွေးပွဲကိုမြန်မာနိုင်ငံနေပြည်တော်မှာပြည်ခဲ့တဲ့အော်ဂိုလာနေရီမှာ၄ရက်နေအထိပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။အဆိုပါအစည်းအဝေးဟာပီဒီအမ်များကိုခြေမုံရမှာအကျိုးရှိတယ်လို့အချမ်းဖက်စစ်တပ်ရဲ့မြန်မာအလင်းသတင်းစာမှာဝန်ခံရေးသားထားပါတယ်။စစ်ကောင်စီဟာအာဆီယံထိပ်သီးအဆင့်ထိပ်သီးအစည်းအဝေးပွဲများမှာပါဝင်ခွင့်မရှိတော့လဲ။ ADMM နဲ့ဆက်ဆက်အစည်းအဝေးများစွာမှာတက်ရောက်အကျိုးခံစားခွင့်ရနေပါတယ်။ထို့ပြင်အချမ်းဖက်မှုများနဲ့နာမည်ဆိုးကျော်ကြားနေတဲ့မြန်မာစစ်အုပ်စုကိုအချမ်းဖက်မှုတိုက်ဖျက်ရေးစီးရီးလိချင်းမှုအစီအစဉ်မှာကိုတိုင်ကိုချဆက်လက်ပါဝင်ခွင့်ပေးထားခြင်းကအာဆီယံရဲ့အင်မတန်လွဲမှားတဲ့လုပ်ရည်တစ်ခုဖြစ်စေပါတယ်။လက်ရှိမှာမြန်မာစစ်တပ်အပါအဝင်အာဆီယံနဲ့ရုရှားတို့ပူးတွဲလှုပ်ဆောင်ပြီးမြေပြင်စီးရီးလိချင်းမှုအစီအစဉ်ကိုဖျက်သိမ်းပေးရန်အတွက်ဒေသတွင်းနဲ့နိုင်ငံတကာရပ်ဖက်အဖွဲ့အစည်း950ဖွဲ့ကတောင်းဆိုထားကြပြီးဖြစ်ပါတယ်။အာဆီယံလုံခြုံရေးအတိုင်အဝန်ကိုအကောင့်ထဲဖော်ဖို့ရည်ရွယ်တဲ့ ADMM ဟာလုပ်ငန်းအဖွဲ့9ဖွဲ့ဖွဲ့စည်းထားပြီးတစ်ဖွဲ့စီတိုင်းမှာအာဆီယံအဖွဲ့ဝင်နိုင်ငံတခုနဲ့ ADMM Plus မိတ်ဖက်နိုင်ငံတခုတို့ကဘူးတွဲဥက္ကဋ္ဌအဖြစ်တာဝန်ယူထားကြပါတယ်။အကြမ်းအဖျင်လုပ်ငန်းအဖွဲ့ဘူးတွဲဥက္ကဋ္ဌများအနေနဲ့ရေချောင်းလုံခြုံရေးမှာထိုင်းနဲ့အမေရိကန်လူသားချင်းစာနာထောက်ထားမှုအကူအညီနဲ့ဘေးအန္တရာယ်စီမံခန့်ခွဲမှုမှာအင်ဒိုနီးရှားနဲ့အိန္ဒိယငြိမ်းချမ်းရေးထိန်းသိမ်းမှုမှာဗီယက်နမ်နဲ့ဂျပန်စီးရီးစီးပညာမှာဘရူနိုင်းနဲ့ဩစတြေးလျလူသားချင်းစာနာထောက်ထားမှုဆိုင်ရာမိုင်းလုံရှားမှုများမှာကမ်ဘောဒီးယားနဲ့တရုတ်ဆိုင်ဘာလုံခြုံရေးမှာမလေးရှားနဲ့တောင်ကိုရီးယားတို့ကတာဝန်ယူထားကြပါတယ်။အကြမ်းဖက်မှုတိုက်ဖျက်ရေးလုပ်ငန်းအဖွဲ့မှာအကြမ်းဖက်အာဏာသိမ်းမြန်မာစစ်တပ်နဲ့ယူကရိန်းနိုင်ငံကိုအကြမ်းဖက်ကျူးကျော်နေတဲ့ရုရှားနိုင်ငံတို့ကအာအသင့်ပွဲပူးတွဲဥက္ကဋ္ဌများဖြစ်နေတာကိုတွေ့ရပါတယ်။ရာဇဝတ်မှုများကိုရာထောင်ချီကျူးလွန်ထားတဲ့အကြမ်းဖက်စစ်ကောင်စီဟာအဆိုပါအာဆီယံအစည်းအဝေးများမှာ NUG နဲ့ PDF တို့ကိုအကြမ်းဖက်သမားများအဖြစ်လူသိရှင်ကြားရည်ရွယ်ချက်ရှိရှိဝါဒဖြန့်ပုံဖော်ပြောဆိုလေးရှိပါတယ်။ထို့ပြင်အကြမ်းဖက်တိုက်ခိုက်အုပ်စုများနဲ့တွေ့ဆုံဆွေးနွေးရေးလမ်းကြောင်းတွားရန်မရှိလို့လေတခိုးကလူပြန်ဟစ်တပွဲတပုတ်လီလွင်ထုတ်ဖော်ပြောဆိုလေးရှိပါတယ်။ထို့ကြောင့်ထို့သောအကြမ်းဖက်မြန်မာစစ်အုပ်စုနဲ့အတူတကွအကြမ်းဖက်မှုတိုက်ဖျက်ရေးစီးရီးလေ့ကျင့်ခြင်းကအဆိုပါနိုင်ငံများအားမြန်မာပြည်သူတွေအပေါ်စစ်အုပ်စုကကျူးလွန်တဲ့စစ်ရာဇဝတ်မှုများနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုများမှာကြံရပါဖြင့်ပါဝင်ပတ်သက်စေမှုအားပုံမနှဆိုင်လာစေမှသာဖြစ်ပါတယ်။အချို့အဖြစ်အာဆီယံအစည်းအဝေးများမှာမြန်မာစစ်တပ်ကပါဝင်တက်ရောက်ခွင့်ရနိုင်ခြင်းနဲ့ပတ်သက်၍အာဆီယံလက်ချောက်ဥက္ကဋ္ဌတာဝန်ယူထားတဲ့အင်ဒိုနီးရှားနိုင်ငံအပါအဝင်အာဆီယံနိုင်ငံများမှာအပြည့်အဝတာဝန်ရှိပါတယ်။လူမျိုးတုံးတက်ဖြတ်မှုအပါအဝင်စစ်ရာဇဝတ်မှုများကိုကျူးလွန်ထားတဲ့မြန်မာစစ်တပ်ကိုထို့သို့အာဆီယံအစည်းအဝေးများအတွင်ဆက်လက်တက်ရောက်ခွင့်ပြုထားခြင်းကအာဆီယံအဖွဲ့ကြီးအပေါ်ယုံကြည်မှုအဖွဲ့ကြီးရဲ့လုံခြုံနိုင်စွမ်းနဲ့ပုံရိပ်တို့ကိုစိုးရိုးစွာထိခိုက်ရောကြစေပါတယ်။မြန်မာအရေးနဲ့ပတ်သက်၍လူ့အခွင့်အရေးလူသားချင်းစာနာမှုနဲ့တန်းတူညီမျှမှုတွေကိုဒီဇိုင်းမမတ်လှုပ်ဆောင်ခဲ့ခြင်းကြောင့်နိုင်ငံတကာရဲ့ယုံကြည်မှုပိုရလာတယ်လို့အာဆီယံလက်ရှိဥက္ကဋ္ဌအင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကပြောဆိုခဲ့တော်လဲအာဆီယံလွှတ်တော်အမတ်များနဲ့လူ့အခွင့်အရေးအဖွဲ့ APHR ကတော့အင်ဒိုနီးရှားအနေနဲ့အာဆီယံဥက္ကဋ္ဌတက်တမ်းမကုန်ငယ်မြန်မာဒီမိုကရေစီရေးအတွက်ပုံမှုထိရောက်အောင်လှုပ်ဆောင်ဖို့လိုအပ်ကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်။ထို့ပြင်အာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေး ADMM နဲ့ဆက်ဆက်အစည်းအဝေးများဟာနိုင်ငံတကာရာဇဝတ်မှုများကျူးလွန်နေတဲ့မြန်မာစစ်တပ်ကိုတရားဝင်မှုနဲ့စီးရီးစွန့်ရီတို့ကိုမြင့်တင်ပေးနေတဲ့ပလက်ဖောင်းတပွဲဖြစ်နေတာကြောင့်စစ်ကောင်စီကိုအဆိုပါအစည်းအဝေးများမှာအပြီးတိုင်ဖယ်ရှားပေးရတယ်။မဖယ်ရှားနိုင်ပါကစစ်ကောင်စီပါဝင်တဲ့အစည်းအဝေးများမှာအဖွဲ့ဝင်နိုင်ငံများအနေနဲ့မတက်ရောက်ပဲ
တပိမောင်ရန်တောင်းဆိုတော့ပြည်တွင်းပြည်ပအရက်ဖက်အဖွဲ့အစည်းပေါင်းများစွာရဲ့အတန်များမှလည်းတစားထက်တစားကျယ်လောင်လာနေပြီဖြစ်ပါတယ်။